ဇွန်လ19ရက်နေ့မှာအသက်89နှစ်ပြည့်ပြီဖြစ်တဲ့နိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်နဲ့မြန်မာဒီမိုကရေစီရဲ့ခရီးကြမ်းကိုပြန်လှန့်ကြည့်မယ်ဆိုရင်တော့အနေအင်းအတက်အကျတွေနဲ့အခြေအနေအမျိုးမျိုးကိုတွေ့ရနိုင်ပါတယ်ဆက်အနာချက်ဟောင်းဦးနေဝင်းရဲ့ဆိုရှယ်လစ်အစိုးရကိုစန့်ကျင်တဲ့ဒီမိုကရေစီရေးအောင်ကြွနေတဲ့1988ခုနှစ်မှာနာမကျန်းဖြစ်နေတဲ့မိခင်ဒေါ်ခင်ကြီးကိုပြုစုဖို့ဒေါ်အောင်ဆန်းစုကြည်ဟာမြန်မာနိုင်ငံကိုပြန်လာခဲ့ပါတယ်။ရှယ်လီလုံးရေးတော်ပုံကြီးအားကောင်းနေတဲ့ကာလရွှေတကုံစည်တီတော်နောက်ဖက်မုတ်ကလူတို့စီဝေပွဲကြီးမှာဒေါ်အောင်ဆန်းစုကြည်ဟာလူတို့ကိုပထမဆုံးချိန်မိန့်ခွန်းပြောခဲ့ပြီးမြန်မာနိုင်ငံရေးစင်မြင့်ထက်ကိုစတင်တက်လှမ်းခဲ့ပါတယ်။ဒီရေးတဲ့ဘိုင်းကျေလုံးရောက်လေရေးခင်ဖြစ်နေပါလေ။ဒီမောင်နေလေတစ်ခါရသမီးတို့ပြောဘောင်းချောင်းလို့ပြောဘယ်လိုမဖြစ်ပါဘူး။ဒီရေးတဲ့ဟာတကယ်တော့ဘုရားလမ်းမရေးဆောင်ရည်တို့ခုံနေဖြစ်ပါလေ။ကျွန်တော်တို့တော့အောင်သားစီကြီးအခုလုပ်နေတဲ့လူရှားမှုမှာကျွန်တော်အပြည့်အဝဆောက်ခံနေလို့တနည်းအားဖြင့်ညီညွတ်မှုပြချင်လို့ကျွန်တော်လာတာဖြစ်ပါတယ်။1988စက်တင်ဘာမှာစစ်တပ်ကအာဏာသိမ်းခဲ့ပြီးရပ်ပိုင်းကြမှာပဲဒေါ်အောင်ဆန်းစုကြည်နဲ့တခြားဒီမိုကရေစီရေးခေါင်းဆောင်တွေဟာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ကိုစတင်တည်ထောင်ခဲ့ကြပါတယ်1989ဇူလိုင်20ကစပြီးအာနာသိနဝတ္တဆက်အစိုးရကနိုင်ငံတော်ကိုနှောက်ယှက်ဖျက်ဆီးလိုသူများရဲ့ဘေးအန္တရာယ်မှာကာကွယ်စောင့်ရှောက်တဲ့ဥပဒေနဲ့ဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အကျဉ်းချုပ်စတင်ချထားလိုက်ပြီး1990ရွေးကောက်ပွဲကိုကျင်းပစေခဲ့ပါတယ်။ I'll transfer the power according to the law. That's all. 1990မေရွေးကောက်ပွဲမှာနေအိမ်အကျဉ်းချုပ်ကြခံနေရတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမဲအပြတ်တက်နဲ့နိုင်ရခဲ့ပေမဲ့အာနာသိထားတဲ့ဆက်အစိုးရကအတိမတ်မပြုတ်ခဲ့ပါဘူး။1991ခုနှစ်မှာငြိမ်းချမ်းရေးနိုဘယ်ဆုချီးမြှင့်ခံခဲ့ရပေမဲ့လည်းနေအကျယ်ချုပ်ကြနေတဲ့သူဆုကိုကိုယ်တိုင်တက်မယူနိုင်ခဲ့ပါဘူး The Restoration Council and Commander in Chief of the Defense Services Senior General Tan Shui met Dr. Aung San Suu Kyi this morning စာရေးစာဖတ်ရင်းစာနေရာတင်းရေဒီယိုနားထောင်ရင်6နှစ်တာနေအိမ်အကျယ်ချုပ်ကာလကိုဖြတ်တန်းခဲ့ပြီး1995ခုနှစ်မှာတော့ပထမအကြိမ်ပြန်လည်လွတ်မြောက်လာခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ရဲ့ခင်ပွန်းဖြစ်သူမိုက်ကယ်အဲရီဟာမြန်မာနိုင်ငံကိုဝင်ရောက်ဖို့ချိန်ချင်းစူးစမ်းရင်း53နှစ်မြောက်မွေးနေ့ဖြစ်တဲ့1999ခုနှစ်မတ်28ရက်နေ့မှာပဲစုံပါခဲ့ရပါတယ်။သူမဟာမြန်မာနိုင်ငံကထွက်ခွာသွားပြီးရင်မြန်မာပြည်ပြန်ဝင်ခွင့်မရနိုင်လို့ခင်ပွန်းဖြစ်သူရဲ့ဇာပနာကိုတော့မတရောက်ခဲ့ပါဘူး။2009ခုနှစ်စက်တင်ဘာမှာမန္တလေးကိုစီယုံရေးသွားဖို့ကြိုးစားရင်းစစ်တပ်ကဒုတိယအကြိမ်နေအိမ်အကျယ်ချုပ်ထပ်မံချထားလိုက်ပါတယ်2002ခုနှစ်မှာနေအိမ်အကျယ်ချုပ်ကနေပြန်လည်လွတ်မြောက်ခဲ့ပြီးတဲ့နောက်နိုင်ငံတွင်းလှည့်လည်ပါတီစီယုံရေးဆင့်ခဲ့ပြီးစစ်အစိုးရဘက်ကလည်းအမျိုးမျိုးနှောက်ယှက်ခဲ့ပါတယ်ကောင်းမှာကောင်းတော့အကြနဲ့မိတ်ပေးရေးရပြောရမယ်ပြောမှာအေးပြီ2003ခုနှစ်မေလမှာတော့
စကိုင်းတိုင်းဒီပင်းရင်အနီးမှာသူနဲ့သူ့ရင်တန်းကိုလူရန်ကားတစုကအကြမ်းဖက်တိုက်ခိုက်ခဲ့ကြပြီးလူဒါဇင်ပေါင်းများစွာတေဆုံးခဲ့ရပါတယ်။ဒီပင်းရင်လှုပ်ကြမှုပေါ်ပေါက်ခဲ့ပြီးတဲ့နောက်စစ်အစိုးရကဒေါ်အောင်ဆန်းစုကြည်ကိုပဲအပြစ်တင်ခဲ့ပြီး6နှစ်ထပ်မံထိန်းသိမ်း6နှောင်းလိုက်ပါတယ်။6နှစ်ကြာနေကြေကျုပ်ကလွတ်ခံပြီးမှနေချောင်းဝင်းတဲ့ကိုအင်အားကံကတဆင်ရေကူးကျူကျော်ဝင်ရောက်လာတဲ့မစ္စတာဂျုံရတော့ကိုလက်ခံထားမိတဲ့အတွက်နောက်ထပ်တစ်နှစ်ခွဲထပ်ပြီးချုပ်နှောင်ခံခဲ့ရပါတယ်။တကောင်ရန်ဂျိုတင်မဲတွေနဲ့2010ရွေးကောက်ပွဲမှာပြည်ထောင်စုချက်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကနိုင်ရခဲ့ပါတယ်။ပြည်ထောင်အားလုံးကိုလူငင်းချမ်းသာ권ပြုလိုက်သည့်အမိန့်ကိုဖတ်ကြားပါတယ်။အဲ့လိုရှင်းလင်းဖတ်ကြရပါဒီလိုနဲ့2010ရွေးကောက်ပွဲအပြီးတပတ်ကြာမှာပဲသူဟာပြန်လဲလွတ်မြောက်လာခဲ့ပါတယ်နှစ်ပေါင်းများစွာခွဲခွာနေရတဲ့သူ့ရဲ့သားငယ်ကိုထိန်လင်းလို့ခေါ်တဲ့ Kim Harris နဲ့ပြန်ဆောင်တွေ့ခဲ့ရပြီးတားမိနှစ်ယောက်ရွှေကုံဖျားမှာဝစ်ပြူဆူတောင်းခဲ့ကြပါတယ်။အကြေကျုပ်ကလွတ်မြောက်ပြီးပထမဆုံးကျင်းပတဲ့66နှစ်မြောက်မွေးနေ့မှာတောင်ဆန်းစုကြည်ကအခုလိုဆူတောင်းခဲ့ပါတယ်။ဒီနေ့ကျမရဲ့မွေးနေ့မှာညီညာရဲ့ကိစ္စကိုကျမအရေးထားပြီးပြောချင်ပါတယ်။ကျွန်တော်တို့မွေးနေ့ဆီတောင်းဘာလို့ကျင်းလဲဆိုလို့ရှိရင်ကျမတို့နိုင်ငံမှာအားလုံးညီညီချမ်းချမ်းနဲ့ဒီစင်စင်နဲ့တာတာယာယာနဲ့ဝါဝါပြောပြောနဲ့နေနိုင်ဖို့အဲ့ဒီတော့နိုင်ငံတကာအတိုးတက်ဖို့တာယာဖို့ဆိုတော့ပထမဦးဆုံးကညီချမ်းဖို့ပြောပါတယ်။အဲ့တော့ကျမရဲ့မွေးနေ့ဆီတောင်းကတော့ကျမတို့အားလုံးညီညမ်းကြပါစေဆိုတဲ့ဆီတောင်းပါတယ်2012ခုနှစ်ကြားဖြတ်ရွေးကောက်ပွဲ45နေရာမှာမြို့သားဒီမိုကရေစီဖွဲ့ချုပ်က43နေရာအထိနိုင်ရခဲ့ပါတယ်စုပေါင်းနေအကျယ်ကျုပ်15နှစ်နဲ့24နှစ်တာပြည်တွင်းကာလအစောပထမဆုံးနိုင်ငံသားခီးစဉ်ဟာထိုင်းမြန်မာနယ်စပ်ကမယ်လစစ်ဘေးရှောင်ဒုက္ခသည်စခန်းစီကိုဖြစ်ပါတယ် Dear Aung San Suu Kyi We have been waiting for you for a very long time လွန်ခဲ့တဲ့22နှစ်ကရရှိခဲ့တဲ့ငြိမ်းချမ်းရေးနိုဘယ်ဆုကိုလည်းနော်ဝေးနိုင်ငံမှာကိုယ်တိုင်တွားရောက်လက်ခံရယူနိုင်ခဲ့ပါတယ်NLD နဲ့ဒေါ်အောင်ဆန်းစုကြည်ရဲ့25နှစ်တာကာလအတွင်းပထမဆုံးအထွေထွေရွေးကောက်ပွဲအတွက်စီယုံရေးခီးစဉ်တွေစတင်နေတာဖြစ်ပါတယ်စစ်တပ်ရေးဆွဲထားတဲ့အခြေခံဥပဒေအတားအဆီးတွေကြောင့်တမရဖြစ်ခွင့်မရတဲ့သူဟာရွေးကောက်ပွဲမှာ NLD အနိုင်ရခဲ့ရင်တမရအထက်မှာနေမယ်လို့လူသိထင်ရှားကြေညာခဲ့ပါတယ် I've said if we are win and the NLD forms a government I will be above the president it's a very simple message25နှစ်အတွင်းပထမဆုံးလွတ်လပ်မျှတတဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်သူကိုယ်တိုင်မဲပေးခဲ့ပြီးတဲ့နောက်သူ့ရဲ့မဲဆန္ဒနဲ့ဖြစ်တဲ့ကောင်မှုကလူတို့ကိုလည်းတွားရောက်ပြစ်ဆုံးနှုတ်ဆက်ခဲ့ပါတယ်မဲဆန္ဒရှင်တွေတင်မြှောက်လိုက်တဲ့လွတ်တော်ကိုယ်စားလှယ်တွေနဲ့ပထမဆုံးဒီမိုကရေစီအစိုးရတင်မြှောက်တဲ့အခမ်းအနားဖြစ်ပါတယ်နှစ်ပေါင်း90ကျော်ကြာမှပထမဆုံးစစ်တပ်နဲ့မသက်ဆိုင်သူရတသမရတစ်ကိုတင်မြှောက်နိုင်ခဲ့ကြပါတယ်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဆိုင်ရာဥပဒေပြဋ္ဌာန်းပြီးဒေါအောင်ဆန်းစုကြည်ဟာလည်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်လာခဲ့ပါတယ်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ပထမဆုံးအရသာအစိုးရကိုစစ်အစိုးရကအာဏာလွှဲပြောင်းပေးခဲ့တဲ့အခမ်းအနားဖြစ်ပါတယ်အာဏာရပြီးတဲ့နောက်တရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးနဲ့2008ခြေခံဥပဒေပြင်ဆင်ဖို့ကြိုးစားရင်းရိုဟင်ဂျာရေကိုဗစ်ယောဂါလိုစိန်ခေါ်မှုတွေကိုလည်းတစ်ခုပြီးတစ်ခုရန်ဆိုင်ခဲ့ရပါတယ်
ငင်းကြဲဖြစ်စဉ်ဟာလွယ်တဲ့ဖြစ်စဉ်မဟုတ်ပါဘူး2020ရွေးကောက်ပွဲမှာလည်းဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ကပဲနေရာအလုံးနီးပါးမှာအနိုင်ရခဲ့ပါတယ်2021 February 1ရက်နိုင်ငံတော်တမရဦးဝင်းမြင့်တိုင်ပင်ခံဒေါအောင်ဆန်းစုကြည်နဲ့တခြားထိပ်ပိုင်းခေါင်းဆောင်တွေကိုပါမတရားပုံမှားတွေတပ်ဖမ်းဆီးလိုက်ပြီးစစ်တပ်ကတကြောပြန်အာဏာသိမ်းလိုက်ကြပါတယ်လွှဲအပ်တာဝန်ပေးရလိုက်ကြောင်းဖြစ်ပြောကြပါရင်စစ်ကောင်စီဟာအာဏာသိမ်းပြီး3လကျော်ကြာမှနိုင်ငံတော်တမရနဲ့ဒေါအောင်ဆန်းစုကြည်ကိုပထမဆုံးအကြိမ်လူလုံးထုတ်ပြခဲ့ပါတယ်အခုချိန်မှာတော့ဒေါအောင်ဆန်းစုကြည်ကိုအာဏာသိမ်းစစ်ကောင်စီကရွေးကောက်ပွဲမဲမတမာမှုအဂရိမှုပါဝင်အမှုပေါင်း19ခုနဲ့တရားစွဲခဲ့ပြီးထောင်ဒဏ်စုစုပေါင်း28နှစ်ချမှတ်ထားပါတယ်ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီဟာပြင်ပကဘာနဲ့ဆက်တွယ်ဖြတ်ထားပြီးနေပြည်တော်အချုပ်ထောင်ရဲ့တည်ထောင်ဆောင်မှာထားရှိတယ်လို့နှိစက်သူတွေကဆိုပါတယ်ဒါငယ်ဖြစ်တဲ့ Kim Harris လို့ခေါ်တဲ့ကိုထိန်လင်းနဲ့ DPP ရဲ့တွေ့ဆုံမေးမြန်းခန်းမှာမိခင်ဖြစ်သူဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီဖမ်းဆီးထားတာနဲ့ပတ်သက်ပြီးအခုလိုပြောခဲ့ပါတယ်အမေအကြောင်းအများကြီးမသိရသေးပါဘူးအမေကိုအကျဉ်းချထားတဲ့အခြေအနေတွေရောပဲအကောင်းဆုံးအခြေအနေမှာရှိမနေဘူးဆိုတာကလွဲရင်ပေါ့လေကျမကြီးပြဿနာတွေလည်းရှိနေတယ်လို့ထင်ပါတယ်သွားကြိုက်တာရောပေါ့ကျွန်တော်ကိုယ်တိုင်လည်းသွားပြဿနာရှိတော့လိုအပ်တဲ့ကုသမှုမရရင်ဘလို့မချိမဆန့်ခံရတယ်စားတယ်တောက်တဲ့အခါအယမ်းနာတယ်ဆိုတာကျွန်တော်သိပါတယ်ဘသူမှသတင်းမရနိုင်တယ်လို့ကျွန်တော်လည်းဘာမှသတင်းမရပါဘူး။ဒါပေမဲ့ရှောင်းတာနယ်ထောင်ထဲမှာနေခဲ့ရတဲ့အချိန်ကကောင်းကောင်းမွန်မွန်မနေခဲ့ရဘူးဆိုတာတော့ကျွန်တော်သိထားပါတယ်။သူတို့ထားတဲ့အချိန်တွေကတော်တော်ဆိုးပါတယ်။ပြီးတော့ကျွန်တော်အမေကလည်းသူ့ကိုဦးစားပေးဆက်ဆံတာမျိုးဘရောမှလက်မခံတတ်တဲ့သူမျိုးဆိုတော့လေအချိန်တွေတော်တော်ဆိုးမယ်ဆိုတာမှန်းကြည့်လို့ရပါတယ်။ So I can imagine that the conditions are terrible. ဒေါန်ဆန်းစုကြည်ဟာမြန်မာနိုင်ငံကိုပြန်လာနေထိုင်ခဲ့တဲ့36နှစ်တာကာလအတွင်းမှာ19နှစ်ဟာစစ်တပ်ရဲ့ဖမ်းဆီးအကျဉ်းချတာကိုခံခဲ့ရပါတယ်။အခုလည်းနေပြည်တော်အချုပ်ထောင်ရဲ့တည်ထောင်အဆောင်မှာသူမရဲ့89နှစ်မြောက်မွေးနေ့ကိုတကူတည်းဖြတ်ကျော်ရဖို့ရှိပါတယ်ခင်ဗျာ။